အားလုံးပဲမင်္ဂလာပါခင်ဗျာ History and War Channel ကပြန်လည်ကြိုဆိုပါရစေဒီတစ်ခါကျွန်တော်ပြောပြသွားမှာတော့ကျွန်တော်တို့ရဲ့ပထမမြန်မာနိုင်ငံတော်ပုဂံမင်းဆက်အကြောင်းကိုအနည်းငယ်ပြောပြသွားမှာဖြစ်ပါတယ်ပုဂံမင်းဆက်ဟာ58ဆက်ရှိတဲ့အနက်မှာအနော်ရထာမင်းလက်ထက်မှာစတင်ပြီးတော့ကျယ်ပြန့်ကဗုဒ္ဓဘာသာထွန်းကားပြီးစီပင်ဝါပြောတဲ့နိုင်ငံအဖြစ်စတင်တည်ရှိလာတာဖြစ်ပါတယ်နရထာမင်းကြီးကွယ်လွန်သောဆောလုမင်းနန်းတက်ခဲ့ပါတယ်သို့သောဆောလုမင်းသည်အယမန်ကန်၏တပ်ဖြတ်မှုခံရပြီးနောက်တည်ဆုံးခဲ့ပါတယ်အဲ့ဒီနောက်မှာတပုံထနေတဲ့ငရမန်ကန်ကိုဂျက်စစ်သားမင်းအားနှိမ်နှင်းပြီးတော့ဂျက်စစ်မင်းနန်းတက်ပါတယ်နရထာမင်းကြီးကွယ်လွန်ပြီးနောက်ပြက်ပြားနေတဲ့မွန်ဘမာစီလုံးရေးကိုလည်းပြန်လည်တင့်မြက်စေကမွန်ပမာတန်းသူညီများအခွင့်ရေးပေးပြီးတိုင်းသူပြည်သားအလောင်းကိုရင်ဝင်သားကဲ့သို့အုပ်ချုပ်ခဲ့ပါတယ်။ရွာသားအပေါင်းတို့ကျန်းစင်မင်းကြီးကဲ့သို့ပင်လက်ရုပ်ရည်နှလုံးရင်တိုင်ပြည်စုံသောအခြားသူရဲကောင်းများလည်းရှိသေးသည်။၎င်းတို့ကတော့ငထွေယူငလုံးလဖယ်ညာဦးပြီးနဲ့ပြတ်တနဲ့ရွှေဖြင်းညီနောင်တို့ပဲဖြစ်ကြပါတယ်။ကျန်းစင်မင်းကြီးကွယ်လွန်ပြီးနောက်အလောင်းစီသူမင်းနန်းတက်သည့်နောက်မှဆ၍ပကံမင်းများအလုံးဟာစတင်ပြီးဩဇာအာဏာများရှာဆင်းလာခဲ့ပါတယ်ထို့အချိန်မှာနိုင်ငံတွင်မငြိမ်မသက်မှုများဖြစ်ပြီးထီးဖြူဆောင်မင်းတပါးကြာဆုံးခဲ့ပါတယ်1256ခုနှစ်မှာနေရတီဟာပတိမင်းနန်းတက်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲမုတ်တပပုံကံမှုများရခိုင်ပုံကံမှုများစတင်လာပါတယ်အစပိုင်းမှာနှိမ်နင်းနိုင်ခဲ့တော့လဲနောက်ပိုင်းမှာလက်လျှော့ခဲ့ရပါတယ်ထို့အစဉ်မှာပဲတကဘာလုံးဒီပါးကိုချိန်ချောက်ခဲ့တဲ့မွန်ဂိုရိုရဲ့ကျူးကျော်မှုများစတင်လာပါတော့တယ်ပထမဦးဆုံးမွန်ဂိုတာတာတို့သည်မြန်မာတို့ကိုရွှေငွေနဲ့အဖိုးတန်ရနာများဆက်တရန်၎င်း၏တန်အမတ်များလွတ်ပြီးတောင်းဆိုခဲ့ပါတယ်ထို့တောင်းဆိုမှုများကိုနေရတီဟာပတိမင်းဟာလက်မခံဘဲပြန်လည်ညှင်းဆိုခဲ့ပါတယ်1289ခုနှစ်မှာမွန်ဂိုရီးယားပထမဦးဆုံးမြန်မာနိုင်ငံကိုစတင်ကျူးကျော်ပါတယ်ကျူးကျော်လာတဲ့မွန်ဂိုတပ်များနဲ့ပုဂံစစ်တပ်ဟာငဆောင်ချမ်းအရက်နာမှာစစ်ပွဲစတင်ဖြစ်ပွားပါတယ်ထို့အချိန်ကမွန်ဂိုအမ်ပါယာကြီးကိုအုပ်ချုပ်သူကတော့ဂျန်ဂျီခန်ရဲ့သားကူဘလိုင်ခန်ဖြစ်ပါတယ်မွန်ဂိုစစ်တပ်ကြီးဟာအင်အားအလွန်ကြီးမားတဲ့အတွက်မြန်မာစစ်တပ်များဟာရုံးနှင်းခဲ့ရပါတယ်စစ်ပွဲကိုရှုံးနေတဲ့နေရတီဟာပတိမင်းဟာအောက်မြမာပြည်ကိုပြေးပါတယ်ထို့အကြောင်းအရာကိုဆက်ပြုဟာနေရတီဟာပတိမင်းကိုတရုတ်ပြေးမင်းဟုခေါ်ဝေါ်ကြပါတယ်အောက်မြမာပြည်ကိုရောက်တဲ့အချိန်မှာပဲ၎င်းရဲ့တားဖြစ်တဲ့တီဟတူရဲ့အစိတ်ခတ်တပ်ဖြတ်မှုကြောင့်တည်ဆုံးခဲ့ရပါတယ်ဒီလိုနဲ့ပဲနော်ရထာမင်းတည်ထောင်ခဲ့တဲ့ပထမမြမာနိုင်ငံတော်ပုဂံမင်းဆက်ဟာနောက်ဆုံးမှာမွန်ဂိုရဲ့ကျူးကျော်မှုကြောင့်ပျက်စီးခဲ့ရပါတယ်အဲ့ဒီနောက်မှာမြန်မာဘုန်းတော်ကြီးတူဖြစ်တဲ့အရှင်ဒီတာပေါမောဟာတရုတ်နိုင်ငံဘေကျင်းထိသွားကမွန်ဂိုရဲ့ဘုရင်ကူဘလိုက်ခန်းနဲ့တွေ့ဆုံပြီးမြန်မာနိုင်ငံကိုလွတ်လပ်ရေးပေးရန်တွားရောက်တောင်းဆိုပါတယ်အဲ့ဒီနောက်မှာမွန်ဂိုဟာပြန်လည်ဆုတ်ခွာသွားပြီးတော့ပကံပီကြီးကလည်းအစစ်စစ်အပေါင်းမွာပျက်စီးသွားခဲ့ပါတယ်ပထမမြန်မာနိုင်ငံတော်ပုဂံပြည်ပြည်သုံးပြီးနောက်မှာပင်းရအင်းဝစကိုင်းမြင်းဆိုင်ဟူသောနိုင်ငံငယ်များအသီးသီးပေါ်ပေါက်လာခဲ့ကြပါတယ်ပုဂံပြည်နဲ့ပုဂံမင်းဆက်ပျက်စီးခဲ့တော်လဲပုဂံမင်းဆက်များတည်ခဲ့တဲ့ဖျားပထိုးများဟာဆိုရင်ယနေ့ထက်တိုင်းကမ္ဘာတမိုင်းဝင်အမွေးနှင်များဖြင့်ဆက်လက်ကျန်းရှိနေခဲ့ပါတော့တယ်ကျွန်တော်ရဲ့ယခုတင်ပြမှုဟာဆိုရင်အချင်းကျုံများသာတင်ပြခြင်းဖြစ်ပါတယ်။အကယ်၍လူကြီးမင်းတို့ဟာအခြေတပွင့်သိရှိခြင်းနဲ့ဆိုရင်ကောမန့်များများရေးပြီးတောင်းဆိုနိုင်ရပါတယ်ခင်ဗျာ။နောက်ထပ်တမိုင်းဝင်အကြောင်းအရာများကိုသိခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe like share လုပ်ပေးကြပါဦးခင်ဗျာ။ကျွန်တော်ရဲ့ video ကိုကြည့်ရှုပေးတဲ့ပတ်သက်ကြီးကိုကျေးဇူးတူးတင်ပါတယ်။